มอยาเสียจีน่าโรก้าวเนี่ยดูดีอารมณ์ยาเสียจีมาเลยเชื่อโอ้กระมีสุรานั่นแหละจีเดลีน้องกันเลยป่าเลยดิอารมณ์อยู่เลยชีเดข้าจะรอเพดูยาหยากูยาตลุนอยู่แบบวันตาไล่เลยส่วนเนี่ยไม่รู้ว่าเนี่ยพี่มาบ้างบ่เนาะอารมณ์ตอนนี้นู่นกินยาในเราซาลาตัวกูแบบมีแต่ชาวเซนเนี่ยเช่นเนี่ยชีวิตพอเรามาตีดีที่เราจูซาตัวมาไปยาทำยาได้หรอโอ้บลูบิอมเลยกันบ่มันมีอะไรมันมีมามาอุตส่าห์ได้เราจีนี่มาแล้วเนาะมึงลาวะกูเอ๋มึงรู้ภาษาจีนยาชิมยาซียงบ่ฮู้เนี่ยมึงรู้เมนมีสูกะอัลวาณคู่ป้าวมิรอตาหมองไดนาวานี่ทะเลบดีสุดะตะชินเลยเตี้ยตะยုပ်พอบาชิทุรุชะชะเลยสุดะดาวิสสงเยดาเซบ่ตะมีเอပရမနေရိနှစ်ရက်တုန်းကတော့မေတို့ကလူကြီးပဲဒီတိုင်းသားဆဲလောက်တာပေါ့ဟိုတိုက်လဲတိုက်တယ်ဆိုတဲ့သဘောပေါ့နော်ဒီစင်မောသားဆဲလောက်ကြရတယ်ပေါ့အဝင်ထွက်ကလေးတွေတချင်းရဲ့ထောင်ညိုးလေးတွေမှတ်မိတာဒီနေ့ကျတော့ဝစ်စုံပြေးလေးနဲ့တင်ဆက်ပေးရအောင်ခန်းစားချက်ကတော့ဟိုးငငယ်တုန်းကဇက်ကနေတယ်မင်းငငယ်တုန်းကဟိုပြက်ဆက်တွေပါတွေကခဲ့တာဆိုတော့လေအခုဇက်ခုံပေါ်မှာအခုလိုတခန်းရပေါ့နော်တီးတယုတ်ပေါ့အဲ့လိုလောက်ရတော့ဟိုဘလို့ပြောမလဲငယ်မူငယ်သွေးနဲ့ပြောတာပေါ့အဖွားကြီးစိတ်ကိုပြောက်သွားဒီနေ့ဒါပြောပြရမစိတ်လို့ရှားတယ်ဆိုတာတော့ဘလို့ပြောမလဲဟိုနည်းနည်းလေးဂယူးဆိုက်ရတာတော့ရှိတာပေါ့နော်ဒါပေမဲ့လေဟိုမေတို့တွေကဒီလိုဆိုတာကတာတွေကတအားအဆိုင်တော့မဟုတ်ခဲ့ဘူးဆိုတော့လေတိတ်ကြီးတော့စိတ်ဖိစီးမှုမရှိဘူးငယ်ဘဝအမရဆိုငယ်တုန်းကတော့တော်တော်ကနိုင်ခဲ့လားပေါ့အဲ့ဒါလေးနည်းနည်းလေးကနိုင်တာတော့မေကမိုးဝင်းမိုးမင်းအဲမောင်သိန်းစောမောင်နှမ်းဝင်းအဲ့ထက်မှပြဿနာကခဲ့တာပြဿနာကခဲ့တာဆိုတော့မေတို့ခစ်တော့အဲ့ဒီထောင်းရင်မြန်လို့ပါလို့ဆိုတော့ပြဿနာပေါ့အဲ့တော့မလားဟိုပြည်တော်စုဘွဲတွေပါလေမနိအဲ့လိုမျိုးကားခဲ့တာပါငါကြတန်းရဝတ္ထုကိုလေအဲ့အချိန်တော့အမေဒီလိုပုတ်ကြည့်တော့မဟုတ်ဘူးပေါ့ဆလဲပေါ့အခုတော့ပုတ်ကြည့်လည်းဖြစ်ပြီးပါးကြီးလည်းဖြစ်တော့အဲ့ဟိုမော်ရားစီချင်တာတော့ဟိုကောင်းတဲ့သူတွေအားလုံးရားစီချင်ပါတယ်ရှင့်ဟိုအကယ်ဒမီဆိုတာနှက်လဲကြီးတယ်လေနော်ကံလဲပါတယ်လေအဲ့လိုမျိုးလေးရှိတဲ့အခါကျတော့ဘယ်သူရရကိုရတယ်လို့မျိုးပဲဝမ်းသာလိုက်လဲဆိုတဲ့မေတို့ကနည်းပြမှာပါပေါ့နော်အဲ့လိုမျိုးဘလူးတွေရှိကြလဲဆိုမေတို့ခေတုံးကဆိုလို့ရှိရင်ဟောတီဗီဆိုလဲရှားတယ်ပေါ့နော်ဖုန်းတွေလဲရှားတဲ့ခါကျတော့အကယ်ဒမီဆိုဟာအလူရက်တွေပေါ့ရှိရနေပြီးဟိုတီဗီရှိပါအဟာဒီနားမှာငါထိုင်ပဲပေါ့ကြည့်အောင်မယ်ပေါ့စပြီးတော့အစီအစဉ်စပါပြီဆိုတော့ပြီးသည့်အထိကိုထားကုန်တာအခုတော့လဲကိုတွေဟိုတက်ခဲ့ရတာရဲ့ဟိုကိုတွေကြုံတွေ့ရတာရဲ့ကြည့်ခဲ့ရတာတွေရဲ့ကြာတော့လေဟိုနည်းနည်းလေးရင်ခုန်တာစိတ်လှုပ်ရှားတာတလောက်ပဲရှိတော့ပေါ့ကိုရောကိုတိုင်ရောကိုနိုမီနေရှင်းပါခဲ့တဲ့နှစ်တည်းရောရှိတာအဲ့လိုရမ်းပဲဆိုပြီးလွဲခဲ့တာလူတွေရောရှိခဲ့လားဖဲရှိပါမယ်မေတို့ကစပိုးတင်းမှာစပိုးဆက်ရခေါ်တော့ခေါ်လာနောက်ပြီးတော့လေဟိုလုတ်ပိုင်ခွင့်လည်းရှိအောင်မှာရှိတဲ့အခါကျရင်လေကို့အခွင့်အရေးကိုကိုပိုင်ပိုင်နိုင်နိုင်လုတ်နိုင်အောင်မှာအဲ့လိုမျိုးလေအမေတို့ကြတော့လုတ်ပိုင်ခွင့်ဘာညာကြတော့အခုဆိုကိုစိုးတယ်လေအတားတွေအများကြီးရယ်လေနော်နော်မေတို့ရယ်တယ်လည်းအများကြီးပဲလေဟိုအများကြီးဆိုတာကတော့ဟိုဘယ်လိုပြောမလဲအခွင့်အရေးတွေလည်းရှိတယ်ပေါ့အမေတို့အတန်းတငယ်ချင်းတွေလည်းရှိတယ်ပေါ့နော်ကံကောင်းမှရရတာပါခုသမီးရယ်အမှုပညာနဲ့လှူစားတာဆိုတော့အခုပဲအမေကအသက်60နဲ့8နှစ်ရှိပြီဟုတ်တော့မလားတည်တည်ထိထိလက်ကြိုးစားတော့မှာပဲရတာမရတာတော့ဟိုဘလို့ပြောမလဲကံပေါ့မမျောလဲမမျောမှမဟုတ်တတတော်ကြီးနေမှာလားနော်။အော်သူတို့တော့မျောလဲနေလေဟိုဘလို့ကြိုးစားထားတဲ့ဟာကိုဟိုရတယ်ဆိုတော့သူတို့ဝင်းတာတယ်လို့ကိုလည်းသူတို့လိုပဲဝင်းတာပါပေါ့မဟုတ်ဘူးလားဟိုသမီးတို့လည်းသိပါတယ်ဟိုကားရိုက်တယ်ဆိုတာကမလွယ်ပါဘူးเนาะကြီးတဲ့လူတွေဒါ10မိနစ်တို့10စက္ကန့်တို့နာရီဝက်တို့ဆိုတာလေလွယ်လွယ်လေးနဲ့ကြီးလို့ရတာလေမေတို့အတာတွေဆိုတာမလွယ်ဘူးလေကိုစိတ်နှိပ်ပြီးတော့လှုပ်ရတာလှုပ်ရတဲ့အခါကျတော့လူလဲပင်မနဲ့စိတ်လဲပင်မနဲ့အာယုံလဲဆိုက်ရတယ်အဲ့တော့သူတို့အာယုံဆိုက်ပင်မခံရဂျိုလီနဲ့ကြရင်ဝင်တာပါပေါ့ဟုတ်လားစိတ်သက်ကြီးအားလုံးဒီအကယ်ဒမီပေးပွဲကိုအားလုံးကလည်းစိတ်ဝင်စားကြတယ်ကြည့်ကြမယ်ဆိုတဲ့အခါကျတော့ကျမတို့ရဲ့ဟိုထလက်ပတိဆိုတဲ့တချင်းလေးလဲအားပေးကြပါအောင်အများကြီးလည်းကြိုးစားထားကြပါတယ်ပြိတ္တတွေအားလုံးစိတ်ကြမ်းမှချမ်းသာခြင်းကိုယ်ကြီးကြမ်းမှခြင်းနဲ့ပြည့်စုံ၍သာသနာပြုနိုင်တဲ့ပြိတ္တတွေအားလုံးဖြစ်ကြပါစေလို့ဆုတောင်းပါတယ်ရှင့်